အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ထွန်းတင်ပင်ကနေကြိုဆိုလိုက်ပါတယ်ကျမတို့ဂူတန်ဆက်ပေးမှာကတော့လူလုံးတဲ့ဝေဟာလဲရအရန်မြန်နေဆိုတဲ့အကြောင်းအရာတွေပေါ်မှာတုံ့တက်တင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမခံစားလာနေမှာဒီရက်ပိုင်းဟာသတင်းကောင်းတွေပဲစတိုက်ကြရတဲ့နေ့တွေပါရုရှားမှာပူတင်ရဲ့ညာလေးရောဝက်နာတပ်ဖွဲ့ကပူတင်ကိုပြန်ဖြိုဖို့မော်စကိုထိပ်အပြင်ချီတက်နေကြတယ် နျူကလီယားပိုင်ရုံးကလွှဲပြီးကျန်နာပါဆုံးဆင်းမှမရှိပေမဲ့ကိုကိုကိုစူပါပါဝါတက်မတော်ကြီးတို့ဖွဲ့လေကြီးထားခဲ့တဲ့ပူတင်ရဲ့ရုရှားတပ်နေတော်ဟာလဲဝက်နာတပ်ကိုလမ်းကနေတောင်မတားရဲပဲလမ်းဖွင့်ပေးနေရတဲ့အနေထားဖြစ်လာတယ်ပူတင်နဲ့ဆိုရကောင်းဆောင်ပိုင်းတွေတောင်ခိတရှောင်နေရတဲ့အခြေအနေအထိဆိုရလာနေပါတယ်ဝက်နာတပ်ဖွဲ့ကလည်းလေရင်ပြတုံးတင်ရင်တွေကိုပါယူလာပြီးရုရှားလေရင်တွေ
chin re tu tha ya de a thi a che ni re so ni le ye di phwe go phyo khwe nai kha yin taw adika a 900 song layong ta su pyo bi mo po tin a twe so le su sa le yu ba be da bien nuclear pine tha lo da lu shin ja be me russia tan ni ro ye a sin ha mo de le de ya yin ba ma tong sa ma ya de sa paw tan ma ro ji da phye chang nai ngan da ka ga shin shin lan lan ji myin la ja de a cha ha le po tin a twe ka ba le ma so she pyan pyan kwe ya ro ma ba be အထူးသဖြင့်အမေရိကန်စစ်ဗိုလ်ချုပ်တွေရဲ့အမြင်မှာရုရှားတပ်ဆိုတာဟာငါတို့စီကအရန်တပ် National Guard Force လောက်တောင်သုံးစားလို့မရတဲ့ကောင်တွေပါလို့တည်တော့ပြီးအထက်စီကနေထာဝရပြုံးပြီးကြီးနေကြတော့မှကိုလည်းပူတင်တယောက်အရှက်ပြင်းပြင်းကွဲစွာနဲ့ရင်ဆိုင်ရတော့မှာပါပူတင်ဆိုတဲ့ပင်စီရင်ခါနေမှာတော့အဲ့ဒီပင်စီကိုမှီကက်နေရတဲ့ကြက်ပြေးကကောင်တွေလည်းယင်တမမနဲ့ဘလောက်တောင်ရန်ခါနေမလဲမသိတော့ပါဘူးကရခွေမဲဆဲမှာလဲ KA KNDF PDA ကလာလာတပူပေါင်းအဖွဲ့ကတမ66ကိုဖြုတ်တာကလည်းလက်ကုံမှာပဲဗီဒီယိုဖိုင်ထဲမှာမြင်နေရတဲ့အလောင်းပုံကြီးကနေတာကြီးမဟုတ်ဘူးမဲဆဲ BB 30 viewer ကောင်မှာထိုင်ထားတဲ့တမ66စစ်ကြောင်းကစစ်ကောင်စီတပ်သားအယောက်20ကျော်လဲမခံနိုင်တော့လို့လက်နဲ့ချပြီးအဖမ်းခံလိုက်ကြရတယ်အန်ယူဂျီကလည်းဘာမအက်ကိုအလင်းအမြန်အကောင့်ထဲပေါ်ဖို့ဒီကနေ့ဝါရှင်တန်မှာအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနနဲ့တွေ့ဆုံပြီးအပူရပြင်းတိုက်တွန်းနေတယ်လို့ဒီနေ့မှာပဲမကွေးတိုင်းက PDF တရင်ငိုင်းကို NUG ကလက်နက်တပ်ဆင်ပေးလိုက်တာကိုလည်းတွေ့ရပါတယ်။ထိုင်းမင်းကလည်းဒီကနေ့မှာပဲရွေးကောက်ဝင်နိုင်တဲ့ပါတီအမတ်တွေနဲ့လွှတ်တော်ခေါ်ဖို့လက်မှတ်ရေးထိုးပေးလိုက်တဲ့အတွေ့ရွှေမြမာတို့အတွေ့အနည်းနဲ့များအားကိုရနိုင်တဲ့သူကဝန်ကြီးချုပ်ဖြစ်ဖို့အလားအလာများလာသလိုသူသာဝန်ကြီးချုပ်ဖြစ်လာခဲ့ရင်အ ਨੇ ဆုံးတော့နိုင်ငံတကာစီကလက်နက်ခရံမရရင်တောင်ကျမ်းမာရေးစေဝါနဲ့လူသားချင်းစာနာမှုဆိုင်ရာရိတ်ခါအထောက်ပံ့တွေပေးလို့ရမယ်လမ်းကြောင်းတော့ပွင့်သွားမှာဖြစ်တဲ့အတွက်တော်လိုင်းရီခီးအတွက်အားတက်စရာအနေထားပါပဲတစ်ဖက်မှာတော့ဒီရက်ပိုင်းမှာပဲမင်းအောင်လိုင်းကသူ့ရဲ့စေယုံကကကြီးကအရာရှိငယ်ဂျီဇရီစစ်ဦးစီးတတိယရန်ဘူကြီးတွေကိုစစ်ယုံခံမှာတဲ့မှာဒီတန်တွေ့ဆုံပြီးအာနာသိမ်းရတဲ့အကြောင်းရှင်းပြနေရတဲ့အနေအထားဖြစ်လာနေတာကိုတွေ့ရပါတယ်ကာကြောဖြစ်သူနဲ့စေယုံအရာရှိငယ် G3 တွေဟာဘယ်တော့မှတွဲဆုံဝဲလို့လည်းမရှိတာစေယုံမှနေဘူးသူတိုင်းသိကြပါလိမ့်မယ်။ဒါဟာသူ့ရဲ့အတွင်စီတွေကလက်အကံဘိုးချုပ်ဒူဘိုးချုပ် G3 တွေမှာသူ့ကိုအာဏာပြန်သိမ်းနိုင်တဲ့တဲ့မျိုးရထားတဲ့အတွက်ကြောင့်သာအဲ့ဒီဘိုးချုပ်တို့ရဲ့လက်အောက်ကအရာရှိငယ် G3 တွေကိုတည်သက်တွဲဆုံပြီးစေယုံနာပဲဖြစ်ပါလိမ့်မယ်။အထေဘယ်ကတော့မင်းတို့ထက်ကဘိုးချုပ်တွေအာဏာသိမ်းဖို့ကြံနေငါ့ကိုလာတဲ့ရင်ပေးပါလို့စေယုံနေတဲ့အထေဘယ်မျိုးပါပဲ။ဒါကြောင့်မို့မကြခင်မှာဦးတန်ရွှေရဲ့အုပ်စုကိုမင်းအောင်နိုင်ကအရင်ဆွဲစားပြီးတတိတန်ကြီးဖြုတ်ထုတ်ရှင်းတာမျိုးဖြစ်လာနိုင်တယ်လို့မင်းအောင်နိုင်ဆွဲစားခံရတာမျိုးလည်းမကြခင်မြင်တွေ့ရနိုင်ပါတယ်။ NUG ရဲ့ဗဟိုဘဏ်အကြံပေးရှုံတန်တွေကလည်းအမေရိကန်အထက်လွှတ်တော်ကဩစာကြီးအထက်လွှတ်တော်အမတ်နိုင်ငံတော်အတမ်းမြင့်ခန့်ရဲ့ယုံကြည်အားဆုံးအားကိုရဆုံးမေးဆွေးကြီးဖြစ်တဲ့မက်ရှ်ကော်နင်နဲ့တွေ့ဆုံပြီးစီကောင်စီရဲ့အသက်ရှူပေါက်တွေကိုပိတ်ဖို့တိုင်ပင်နေကြတာကလည်းအားရစရာကောင်းလာပါတယ်။မြန်မာစစ်ပွဲရဲ့အာသာချက်အာနယ်ချက်နဲ့မြန်မာစစ်တပ်ရဲ့အသက်ရှူလမ်းကြောင်းတွေကိုအနုလုံပတိလုံတည်ထားခဲ့တဲ့စစ်ပွဲပညာရှင်တယောက်နဲ့အမေရိကန်အထက်လွှတ်တော်ရဲ့ဩဇာအကြီးမားဆုံးအမတ်တယောက်တို့ link ချိတ်ဆက်သွားကြခြင်းဟာမင်းအောင်လည်းတဲ့အောက်ဆီဂျင်ဘူးရှာရတော့မယ့်နေရည်တွေရောက်လာတော့မယ့်ဆိုတာလဲသိကြပါလိမ့်မယ်။ယခုလိုအာနာရှင်တွေညီကုန်းချုံမဲ့23ဆိုတာရုပ်လုံးပေါ်လာတဲ့ဆိုတဲ့အကြောင်းအရာတွေကိုလည်းဆောင်းမရှင်ဇာကေကအခုလိုသုံးသပ်ပြထားပါတယ်။ဘူတင်ခရမလင်နန်းတော်တွင်ကမထွက်ရဘူးနိုင်ငံတကာခေါင်းဆောင်တွေကိုခရမလင်မှာတွေ့ဆုံနေကြလွဲပြီးနိုင်ငံအတွင်းလှည့်လည်တွေ့ဆုံခြင်းတွေကအထူးပြုလုပ်ချက်တွေဖြစ်တယ်လို့ရုရှားစစ်ဗိုလ်ချုပ်တဦးကဖော်ထုတ်လိုက်တာပါခရမလင်နဲ့မိုင်300အကွာဝေးအထိလဲရုရှားကြေးစားတပ်တွေဟာရုရှားစစ်တပ်ကိုပြန်လည်တိုက်ခတ်ပြီးရောက်ရှိနေကြပါတယ်အချို့ရုရှားစစ်တပ်များက၎င်းတို့ရဲ့စစ်ကြောင်းကိုလမ်းဖွင့်ပေးတယ်လို့ကြေးစားတပ်ခေါင်းဆောင်ကမီဒီယာများနဲ့တွေ့ဆုံစမှာပြောပါတယ်တို့အတူထိုင်းနိုင်ငံတွင်လည်းဝန်ကြီးချုပ်အောင်ပရာယောကစစ်တပ်အတွင်းကိုပြန်လည်ပြောင်းရွှေ့နေထိုင်တော့မယ်ဖြစ်ကြောင်းပြောဆိုပါရယ်ဝေဖန်တပ်များကို၎င်းကဒါဟာအခြေခံဥပဒေနဲ့အညီနေထိုင်ခြင်းဖြစ်ပြီးဘန်ကောက်မှာနေထိုင်ရခြင်းကအလုံးကျုံမှုမရှိဘူးလို့ဆိုပါရယ်အာနာကိုစိုင်းငုံတီလက်မလွတ်ချသေးတော့လေ၎
ကောင်းတို့ရဲ့နေဝင်ချိန်မှာအတီးတီပုံရှိုးခွဲနေရပါပြီမြန်မာပြည်ကအာဏာလုစစ်ကောင်းဆောင်မာလာလဲမြည်တို့ပုံရှိုးခွဲတော်မီလဲစိတ်ဝင်စားဖို့အလွန်ကောင်းလာပါတယ်အမှန်တကယ်တော့မြန်မာပြည်သူများနဲ့မာလာတက်တော့ဟာတောင်းခံမှုအရာပြန်ဆိုင်နေကြတာပါမြန်မာပြည်သူတွေကတောင်းခံနိုင်မှုအရာမရှိတော့ပါဘူးလကောင်းတို့အတွက်ဩယင်စီစဉ်ဆိုတာမာလာတက်ပြည့်စည်လို့ယူအနိုင်ကျင့်နေရွေးကုံဆုံးနေပါပြီရခုဖြ
ကောင်းတော့ရဲ့ပျက်စီးကုံဆုံးခဲ့တဲ့အိုးဟင်စီစဉ်အတွက်အသက်ချင်းလူယူနေကြတာဖြစ်ပါတယ်။ဒီအရာကိုမလာတဲ့အနေနဲ့တောင်းခံနိုင်မှာမီးလား။အလံဝေလွန်လာပါတယ်။တောင်းခံနိုင်စွမ်းကုံဆုံးချိန်မှာ၎င်းတို့ကိုယ်တိုင်စစ်ဗိုလ်ချုပ်တွေကိုပြည်သူလက်ဝဲအနိုင်ကြပါလိမ့်မယ်။ဒီလိုအခြေအနေအားမကြာမီလာပိုင်းမှာဖြစ်ပေါ်လာတော့မီမှာမြေကြီးလက်ခတ်မလွဲပါ။နောက်ထပ်လည်းမော်စကိုရဲ့အ
Bilaru e jawi nina beja ya, jolan na sa tong ya ninya, da gaun jo achin kanga, la gaun u sa achin sa skan di shiago, bianle traka ta ke jawi pipari. Jaku ge du bianle so kwa ge ajima, Moscow du chong si mu pipo si lo di atwe pichang, wakna jiza da gaunza, brego sen ga pidiu fine jinya ke bari. Brego sen ga bilaru tamda e tbo tu ni jaba si gamia go lekhan gebi, la gaun ye achin sa skan ya tan bianle kwa da bi pichang, Russia so ya wain media miya gale, jinya jato bian jawari. ထို့သောတူညီချက်အတွင်းမှာBMC ဝက်နာတပ်ဖွဲ့ဝင်များ၏လုံခြုံရေးကိုရုရှားစစ်တပ်ဘက်ကအာမခံပေးရမည်ဖြစ်ပြီးဘရီဂန်စီ၏စီးရအောင်ဆွေးမှုများအားလည်းခရင်မလင်မှခြေပြက်ပေးမည်ဖြစ်ခြင်းနှင့်ဒရရှားကာကွယ်ဝန်ကြီးချုပ်အပြောင်းလဲပြုလုပ်ပေးမည်ဖြစ်ခြင်းဆိုသည့်အချက်၃ချက်ပါသောတူညီမှုကိုလက်မှတ်ရေးထိုးနိုင်ခဲ့ခြင်းဖြစ်တယ်လို့အဆိုပါမီဒီယာများမှဖော်ပြထားပါသည်။မော်စကိုမြို့သို့တော်
ဝဂနာတပ်ဖွဲ့များမော်စကိုသို့ခြေတက်မောင်းနေနေကြစဉ်ပူတင်၏လေယာဉ်သည်စစ်ပြည်တော်မျိုးသို့ထွက်ခွာသွားခဲ့ကြောင်းလေကြောင်းရှာဝေးသတင်းများအရခိုင်မာပြောဆိုခဲ့ကြပါသည်ခရမလင်ကိုချင်းချောက်ခဲ့သည့်အတွက်ခင်မင်းရင်းနှီးခဲ့ကြသည့်တငယ်ချင်းများဖြစ်တော်လဲဘရီဂိုစင်ကိုပူတင်ကခွင့်လွှတ်ချက်အမည်မဟုတ်ကြောင်းရုရှားထောက်ခံသူများဘက်ကပြောဆိုနေကြပါသည်ဒီအခြေအနေနဲ့ပတ်သက်ပြီးကရယာမှာ
ကျောက်ကအရှင်လက်လက်လည်းနဲ့ချပါရယ်ဆက်လက်နဲ့ခရမ်မိကျောက်တွေအများများသိခံရတော့လဲမင်းအောင်လိုင်ရဲ့အဓိကအားကိုရသူပုဂ္ဂိုလ်စာမင်းထွန်းကတမရော်စစ်တီတွေဆိုတာဘသူကမှအတင်းကျပ်တိုက်တွန်းလို့တထဲဝင်ကြတာမဟုတ်ဘူးသူတို့သဘောနဲ့သူတို့ဝင်လာကြတာအခုလိုစကန်ကိုအလွယ်တကူအကြခံပြီးလက်နဲ့ချအဖန်ခံတာဟာတမရော်ဥပဒေအရအင်မတန်အပြည့်ကြီးတယ်ဒါလို့လူတွေအတွက်သူတို့ကိုပြန်လဲကဲဆဲဖို့တမ
ဖြစ်တယ်လို့အသိပေးလို့ရတယ်လို့ဆိုခဲ့ပါတယ်ဆက်လက်၍ဒါကြောင့်သူတို့တပ်စာရင်ရုရှားနိုင်ငံမှာဝဂနာတပ်ကမျိုးတွေကိုတိုက်ခိုက်သိမ်းပိုက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအထူးစိုးရိမ်ပူပန်မိတယ်လို့ပြောကြားခဲ့ပါတယ်ငိုမဆော်မဲလို့စစ်သားတွေကတတိယရှိရင်ရှေ့တန်းစခန်းကိုလာခဲ့ဖြစ်နေကိုအားပေးချက်အတောင်းလိုက်ထည့်ပေးခြင်းလို့ဆိုပြီးဆောင်းမရှင်စရာချက်ကိုဒီကစကားပါထားတာပ
ကိုလိုဟာတာနော်ကရေးသားထားပါတယ်ရုရှားသမတာဗလာရီမာပူတင်နဲ့မြန်မာပူချုပ်ကြီးမင်းအောင်လိုင်းတို့အရေးပေါ်ဖုန်းခေါ်ဆုံးမှုအားအမေရိကန်နိုင်ငံရေးရီယယ်စစ်စထရီနိုင်အခြေစိုက်မှာကြားပြတ်အတန်းဖန်ဌာနမှဖန်ယူရရှိခဲ့ပါတယ်လို့ဆိုပါတယ်ပူတင်ကဟယ်လိုမလာကဟုတ်တာပါပါပြောပါခင်ဗျပူတင်ကဟင်လေဟုတ်လားဘယ်နိုင်ငံထုတ်လဲ Malaga, abaru resha topeli. Pudinga, lidiye rigayo. Malaga, oh, abaye. Myanmar wingu gagwene de, Myanmar temro lidiye ribo. Pudinga, Myanmar lidiye maunet resha li hola, payabia. Malaga, babjalule, baye, ta se chaye du lupi mawa, dinibe pasa ma toa chegere. Hey gaun, ninini, minka niga golugu bianje chani de gaunui, menu lama gronte soni me, a chapalo binemele. เมนูซีมาရှိတဲ့ဖြူစောတီတို့ဘီဂျဲတို့ဆိုတာကရောမာလာကဘီဂျဲတချို့ကတော့ပီဒီအန်နဲ့ပေါင်ကုန်ပါပြီဟိုဖြူစောတီတွေကိုတော့လွှတ်ပေးနေပါတယ်အေးဒါဆိုအ мян ဆုံးလွှတ်ကွာဟိုဒါပေမဲ့သူတို့ကလေရင်လဲမစီရဲကားစီးရင်လဲမူးတယ်လို့ခြေရင်လွှတ်ပေးလိုက်ပါမယ်အဖဟမ်မြန်မာပြည်ကနေရုရှားကိုလမ်းလျှောက်လာမယ်ဟုတ်ပါဒါတောင်တဝက်လောက်ကလမ်းမှာဆွဲမိုင်းမင်းကြံခဲ့ဦးမှာသူတို့ရှောင်နေပ
Gedazo, Mingaziga, Lee and Judy, my bean, I did me a to do. Maru Russia, Damaro, to the Cuculo Bigua. Ho, aba. A coet, the tega ye merigo, the Mayo Masu can be. Rajaning and Oji, Ejansibo, but auntie the Nana Salina, you be. Ombi, ombi, ombi. Don't think, or came a mate. Ha, motherfucker, begua. Putting a phone, I have a chadwa. A bae. Tale dave looted a woo. Mala dia, look and do me fungate, two sagalungo way, taka taka, purely a giant kerodi. The go get all Russia, Pisane, Badabi, Bodan Shielese, Bianwiha, Yetogale, Wimbley Budins, Re Samaline, a cooler way, Canadian ye way tawari. Gilbling ye, de Huin Salemia, the Jangate Boma, Wimbley a jungle a cooler ye get it. Wimbley also de Zugo, Wimbley a tita ganga usone. Dabi me, Wimbley also gongs on Suraha, Iago don't be gongs on Pilara, Suro, do con a shinny do ibe Osugo usan luyare. Osurega, you yell at Wimbley view at the aloha, the name of Osu gongs on Piame, Sure a gongi jibe. Daja, the ru alunga, also gongs on a chinigo sanjini jari. A me like deca, also gongs on a usan yare. Do dawinga dagong shayon and babibu, dagongo con obi jagongo gaike swale naimogalo a day. Osu gongs on a dagongo mimi yamatake naimu. Dagong up yan take be a luyon duane swing, Osu gongs on Wimbley Ane Lavi Surago a chip yalai da pidedre, Osu regani gongs on yago sinko medri bolare. A dichin yalai, Osu gongs on a dress sinko ladugo, can timula, go to bonego, Osu go sunko domla suragado yu yarome. Dabi me, did the chin can dilu nayan, Osu gongs on Ane Bisura did it a dre, not a sinko du bolaro mabe. Do gongs on yaga a yellow makai marobu. Adi Wimbley also the body and it yoyang, booting eh, gongs on the dana sat donima, you can instantly wake up at Amazon, look to what it tagame. Tajangle, work not cheese out of work, gongs on your sinko munejo yarawa. D sinko mugo, pishinai down, booting go sinko lu yavala, sura, madame and doare adre, not a sinko muri, and any name in bola omawa. In art kurego wet a don't charter dead gongs on me, in artame, jason toyali shiraha, log got damanava velu, lakonye, lumuguya saminagani to sing. Kulu miawi be tarawe pipare. A tabata yamene beta be sia jugale, batuile pia talena, batuile shon tale gong canama, a kulu where the yosali ye wet be tavare. Nanide, jinsu ye goni de ku, dune baumi, dugu talkami ye somonawe. Nani buying li malu su yu shiago. Kula de lo joni yaraga budi, nani jinsu ne lesson no semigerega, you grain to sit down torawe. Guji ye doesn't a yet suanale parabo. A cousin, Wagna Jiza Daga, Galambi, Ukraine, Simi Bingani, Pianso Lavide, Russia Nesamu, Rodrom Yuga, Russia Tatibu, Piantine Vide, Russia, yet, down my city, that Yungo down the Impilabi. Yungo Tingarin, a wine tarret video finally at any day. The Ruga, Moscow, did cheat a bit, they made a Jomabi, Lama, the Rugo, Peter Gede, Lizzie Dugo, what I made it. Auti got the Achinjan Yitamoyare. Bientan a kugamu kuti mitriya de vure. Russia de kenta husky de zingo. Wak naba got pitcher like de lupiobi met metita dewa. Tatuin pongamu jive pipari. Bietanai a jimmyka, Russia de take up piediri. A me drule jinsu tagu achabon yare. Adi, Russia de take up piediri a leche. Piedi liberiga, wak na tatuibogu a changing ponge. Jinsu ye liberi a quet. Kayani a piwa tabu mabebe bakiai. Dale jinsu ye tabu tatu ye ata. Free golf scene, work now comes on all. Russia Sedago Tata, Sainia Jawabi. Daro, Jinsu yet deberi nequari. Jinsu yet gone got motabe, madata, Yamala yeta. Free golf sing aro, Russia Suyago, Puchabo, Loda Mobe, Russia Gawenes, Uzi Ayashigo, Puchanalo Bure. Russia Gawenes, Ji Rangu, Surek Beale, Putin Yeluyo. Putingo, Ugrima, Abana, Nibi Banyanet, Chinirare. Adiga Ache, Raiguga, Jinsu net Putin Yetaga Buesa. Jinsu yet lobby bot. Your morning and go canakana lani jabe. Jinsu su yu katayadu. Adibega busuro, so buriba and tayarare. Dibe pyo yi, jinsu dole imitan in arili. Pudinga, jinsu te yonli da dishia suro, tu treshimere. Moskuma, tu tesakan tatui piantari. Batui pudin a chini magondalu, mijabada jinsu le toni lega. Manigabe, pass on at the yirkugo, liberi got bonje bilite. Togero, ari daying at nyanira, mese pele dulumia, pass on ega tatinele baumia pianire. Don't tell me, Arrow. Let me tell you, my solo, pay chin pay, go eat a pay, so be, bone jay be like daddy. The impure polly. She the man yanni de gonigo, may do be like that. O goniga, work not a loose zamashi mansions, so did a bot. Together, and would ye, lamia alone, nibido, surama, work not a loop, yankle and yeme, just so yet the yin lauta, wimp, bound lying all.
Moscow ga Putin kama pyura ne nibi ro ga jin so paung chou bi da ma bi yo. Okay ba shin. Ji shu na sin bi ge ja de twet atu we Jesus tin shi ba de. Jumar ye channel ya nangan a yi ne patate sei win sa we ya chaung ya mya ne bouddha ya we ya re ko tin sat pi da ma phit de twet like and subscribe lo bi a pe ge bo chaung su le pya si no. Mingla shi do ni ye le ko pai sai nain ja ba de shin.